ပါရှင့်ပထမဆုံးအနေနဲ့ကတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ကျန်းမာရေးအခြေအနေပေါ့နော်ဒါကတော့ပြန်လည်သက်သာလာပြီးတော့နေပြည်တော်ကိုပြန်တော့မယ်ဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ရှင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့ဒေါက်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးအခြေအနေဟာအခုလက်ရှိမှာဆိုရင်တော့ပြန်လည်ကောင်းမွန်လာတဲ့အတွက်စက်တင်ဘာလ29ရက်နေ့ဒီကနေ့မှာဆိုရင်နေပြည်တော်ကိုပြန်လည်သွားပြီးတော့ပြန်လည်ပြန်သွားမှာဖြစ်ပြီးတော့ပုံမှန်တာဝန်တွေကိုလည်းထမ်းဆောင်တော့မယ်လို့သိရပါတယ်ဒါနဲ့ပတ်သက်ပြီးတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့မိသားစုဆရာဝန်ဖြစ်တဲ့ဒေါက်တာတင်မျိုးဝင်းရဲ့ပြောချင်ပြချက်တွေအများဆိုရင်ရုံးပြန်တက်မယ်မတက်ဘူးဒါကိုတော့မသိရသေးပါဘူးဒါပေမဲ့လည်းတန်းမာကြီးကတော့ပုံမှန်အတိုင်းကိုပြန်ကောင်းနေပါပြီလို့တော့ပြောထားပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်ဒါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အနေနဲ့ကတော့ဒါပြီးခဲ့တဲ့ရက်ပိုင်းတွေကဗြိတိန်နဲ့အမေရိကန်နိုင်ငံခရီးစဉ်တွေကိုသွားရောက်ခဲ့တယ်ဒီခရီးစဉ်တွေအတွင်းမှာဆိုလို့ရှိရင်ဒါအစီအစဉ်များပြားလွန်ပြီးတော့နားချိန်နှဲပါတာကြောင့်ပဲပင်ပန်းနွမ်းနေတာတွေခရီးစဉ်အတွင်းမှာဒါစားချိန်တောက်ချိန်မမှန်တဲ့အတွက်အစာအိမ်ရောင်ရမ်းတာနဲ့ကွန်ပျူတာအကြည့်များတဲ့အတွက်အရိုးကြီးပေါင်းတက်တာဒါဒီရာနဲ့ပတ်သက်တဲ့ဒါယောဂတွေကိုခံစားခဲ့ရတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒီမှာဆိုရင်ဒေါအောင်ဆန်းစုကြည်ရဲ့ကျန်းမာရေးအနားယူဖို့လိုအပ်တာကြောင့်အမေရိကန်ခရီးစဉ်အပြီးမှာဒါတွေ့ဆုံမှုစီစဉ်ထားခဲ့တဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲကိုလည်းရက်အကန့်အသတ်မရှိရွှေ့ဒီရွှေ့ဆိုင်ထားရပြီးတော့အခုထိဆိုရင်လည်းဒါပြန်လည်တွေ့ဆုံမဲ့ကာလကိုသတ်မှတ်ထားခြင်းမရှိသေးဘူးဆိုပြီးတော့လည်းသိရှိရပါတယ်။ဟုတ်ကဲ့ပါဒါကတော့နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ကျန်းမာရေးပြီးသူအားလုံးကလည်းစိုးရိမ်နေကြတယ်ဒါပေမဲ့ပတ်သက်ပြီးတော့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့ကျန်းမာရေးကတော့အခုခါမှာပြန်လည်ကောင်းမွန်လာပြီဖြစ်တဲ့အတွက်နေပြည်တော်ကိုပြန်နိုင်တော့မယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်